မင်္ဂလာပါခင်ဗျာ ALD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာကိုအာဆီယံဘယ်လိုအရေးယူနိုင်မလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ALD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ALD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုချောကဟုတ်ကဲ့မြန်မာအရေးနဲ့ပတ်သက်ပြီးတော့အာဆီယံနိုင်ငံသားရေးဝန်ကြီးများအရေးပေါ်အစည်းအဝေးကိုဒီလ29ရက်နေ့မှာကမ္ဘောဒီးယားနိုင်ငံမှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ဒါနောက်လနိုဝင်ဘာလထဲမှာပြုလုပ်မဲ့ထိပ်သီးအစည်းအဝေးမတိုင်ခင်ကျင်းပတာဖြစ်ပါတယ်။ဒီအစည်းအဝေးမှာအာဆီယံပြည်ညင်စာတမ်းအပိုက်9အရာဒီအဖွဲ့ဝင်နိုင်ငံတနိုင်ငံကိုဒီဘလို့အရေးယူမယူနိုင်ဆိုတာနဲ့ပတ်သက်ပြီးတော့ဒီထိပ်သီးအစည်းအဝေးမှာဆုံးဖြတ်နိုင်အောင်ကြိုတင်ပြုလုပ်တဲ့ဒီဆွေးနွေးပွဲဖြစ်ပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရင်ဆုံးစတင်ပြီးတော့ဆွေးနွေးပေးပါအောင်ကောင်းဆုံးအာဆီယံအဖွဲ့ထဲမှာမြန်မာဟာတောင်းကျမ်းသူလူရန်ကဖြစ်နေပြီးဆိုတဲ့အမြင်ကကျွန်တော်တင်အာဏာသိမ်းတဲ့အချိန်နောက်ပိုင်းကစပြီးဒီအမြင်ပို့ပြီးခိုင်မာလာတယ်လို့ပြောလို့ရတာပေါ့နော်အဲ့တော့အာဆီယံကနေတောင်းဆိုခဲ့တဲ့ 5PC လို့ခေါ်တဲ့5 point consensus အချက်5ချက်ကိုမြန်မာစစ်ကောင်စီကအခုချိန်ထိအကောင့်ထဲမှာပေါ်ခဲ့တာကိုကျွန်တော်တွေ့ရတယ်မြန်မာပြည်ထဲမှာပို့ပြီးဆိုးဝါးလာတဲ့လူခွင့်ချုပ်ဖောက်မှုတွေရှိလာခဲ့တာကိုတွေ့ရတယ်ဒါတွေကိုကြည့်တဲ့အခါမှာလည်းအာဆီယံအဖွဲ့ကြီးရဲ့ဂုဏ်သိက္ခာပို့ပြီးတော့ထိပါလာခဲ့တာကိုတွေ့ရတာဖြစ်ပါတယ်ဒါကြောင့်အာဆီယံအဖွဲ့အနေနဲ့မြန်မာပေါ်မှာမြန်မာစစ်ကောင်စီပေါ်မှာဘယ်လိုတန်ခမ်းမှုတွေတိုးမြင့်လှုပ်ဆောင်မလဲဆိုတဲ့ဆွေးနွေးပွဲလို့ကျွန်တော်တို့ပြောလို့ရတယ်ဒါဟာအာဆီယံရဲ့တမိုင်းမှာလည်းထူးခြားတဲ့ဆွေးနွေးပွဲတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်အဖွဲ့ဝင်နိုင်ငံထဲမှာတောင်းကျမ်းသူစည်ရင်ဝင်သွားတဲ့အဖွဲ့ဝင်နိုင်ငံပေါ့နော်အဲ့နိုင်ငံနဲ့ပတ်သက်ပြီးဘလို့ပြေးယူဆောင်မှုတွေလုပ်မလဲဆိုတော့ဒါအာဆီယံရဲ့တမိုင်းမှာလည်းပထမဆုံးအချိန်ဆွေးနွေးမှုလို့ပြောလို့ရပါတယ်ဒါပေမဲ့ဘလို့ရေးယူဆောင်မှုလုပ်မလဲဆိုတော့အခုချိန်မှာကျွန်တော်တို့ပြောဖို့စောသေးတယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့လောလောဆယ်လှုပ်ဆောင်မှုတွေရပါလဲပြန်ကြည့်မယ်ဆိုရင်အခုချိန်ထိအလှည့်ကျဥက္ကဋ္ဌတွေကျင်းပတဲ့နိုင်ငံတွေမှာအာဆီယံနိုင်ငံခြားရေးဝန်ကြီးတွေရဲ့အစည်းအဝေးတွေအာဆီယံထိပ်သီးခေါင်းဆောင်တွေရဲ့အစည်းအဝေးတိုင်းမှာမြန်မာစစ်ကောင်စီရဲ့ခေါင်းဆောင်အပါအဝင်နိုင်ငံခြားရေးဝန်ကြီးကိုမဖိတ်တဲ့သုံးမြချက်ပဲဖြစ်ပါတယ်ဒါပေမဲ့ဒီနောက်ကမှဘာတွေရှိလာနိုင်လဲဆိုတော့အခုလောလောဆယ်သတင်းတွေမှာရေးသားတာကတော့ဟလာ NUG ပါမယ်အတိုက်ခံနေနဲ့ပို့ပြီးဆက်သွယ်မှုတွေပို့လုပ်လာဖို့အာဆီယံနိုင်ငံတွင်းမှာမြန်မာစစ်ကောင်စီပေါ်မှာပို့ပြီးတော့တင်းကျပ်တဲ့ရေးယူမှုတွေအဲ့ထက်မှာစီးပွားရေးပိတ်ဆို့မှုတွေရှိနိုင်မလားဆိုတော့ကျွန်တော်တွေးဆချက်တွေပါရှိလာတာကိုကျွန်တော်တို့တွေ့ရပါတယ်ဒါအပြင်ပေါ့နောက်ဆုံးတစ်ခုကတော့ဝင်ကြီး level အစည်းအဝေးဝင်ကြီးအဆင့်အစည်းအဝေးခုနကျွန်တော်ပြောတဲ့ထိပ်သီးအစည်းအဝေးမှာခေါင်းဆောင်မဖိတ်တာမျိုးခေါင်းဆောင်ဆိုတာစစ်ကောင်စီရဲ့ခေါင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုပြောတာဖြစ်ပါတယ်ဒါအပြင်နိုင်ငံခြားဝန်ကြီးဦးဝင်းမောင်လွင်ကိုမဖိတ်ခဲ့ဘူးပေါ့နော်သူတို့နှစ်ယောက်ကိုမဖိတ်တာအပြင်တခြားအာဆီယံဝန်ကြီးတွေရဲ့လုပ်တဲ့အစည်းအဝေးတွေရှိပါတယ်မြန်မာအလင်းဖတ်မယ်ဆိုရင်လည်းတွေ့ရမှာဖြစ်တယ်ဒါနဲ့ပတ်သက်ပြီးသူတို့ဂုဏ်ယူဝင်ကြွားစာနဲ့သူတို့ဟာအခုချိန်ထိတရုတ်ရဲ့ဆိုးဝါးဖြစ်တယ်ဆိုတော့ပုံဖော်တဲ့ပုံတွေကိုမကြာခဏသူတို့မြန်မာအလင်းမှာရောကျေးမုံမှာရောမြန်မာ TV မှာရောပြတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီဝင်ကြီးလည်းပဲအစည်းအဝေးတွေကိုနောက်ဆုံးမဖိတ်ဖို့အထိဆုံးဖြတ်တာမျိုးတွေဖြစ်လာနိုင်တယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်နောက်လနိုဝင်ဘာလထဲမှာကျင်းပမယ်အာဆီယံထိပ်သီးအစည်းအဝေးမှာလည်းမြန်မာစစ်ကောင်းဆောင်တွေမဖိတ်ဘူးဆိုတာကျွန်တော်တို့ကြားသိထားပါတယ်ဆိုတော့အာဆီယံအတွက်မြန်မာဟာဘလောက်ထိခေါင်းခဲစရာဖြစ်တဲ့နိုင်ငံလဲဆိုတာနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ကောင်းဆုံးအဲ့တော့ကျွန်တော်တို့ပြောမယ်ဆိုရင်အာဆီယံအဖွဲ့အစည်းကို1969မှာဖွဲ့စည်းခဲ့တယ်1990မှာမြန်မာနိုင်ငံမှာအဲ့တော့အာဏာသိမ်းထားတဲ့1988မှာအာဏာသိမ်းခဲ့တဲ့နာဝတနာဖစစ်ဆိုးရကိုအာဆီယံက1992ခုနှစ်မှာအာဆီယံအဖွဲ့ဝင်နိုင်ငံပြည်လက်ခံခဲ့တာကိုကျွန်တော်တွေ့ရပါတယ်လက်ခံခဲ့တဲ့နိုင်ငံလည်းအချိန်မှာအာဆီယံရဲ့အလှည့်ကျဥက္ကဋ္ဌဖြစ်နေတဲ့မလေးရှားနိုင်ငံကပဲလက်ခံခဲ့တာကိုတွေ့ရတယ်အဲ့အချိန်မှာကန့်ကွက်တဲ့သူတွေရှိတယ်ကန့်ကွက်တဲ့နိုင်ငံတွေရှိတယ်ဒီကိစ္စနဲ့ပတ်သက်ပြန်စဉ်းစားဖို့တိုက်တွန်းခဲ့တာတွေရှိတယ်ဒါပေမဲ့အဲ့တော့ဝန်ကြီးချုပ်တာဝန်ယူထားခဲ့တဲ့မဟာသင်မိုဟမက်ကိုတိုင်ကပဲခေါင်းမစွာနဲ့ပဲမြန်မာကိုအာဆီယံဖွဲ့ဝင်နိုင်ငံဖြစ်နေလက်ခံခဲ့တာကိုကျွန်တော်တွေ့ရတယ်လက်ခံရတဲ့အကြောင်းရင်းကလည်းမြန်မာကိုအာဆီယံအဖွဲ့ကြီးထဲမှာထည့်မယ်ဆိုရင်စီယုံတင်းသွင်းနိုင်မယ်တဖြည်းဖြည်းနဲ့မြန်မာပျော်ပြောင်းလာတဲ့အဖွဲ့သူတို့လိုပဲပျော်ပြောင်းလာမယ်လို့ယုံကြည်တဲ့အတွက်ကြောင့်ဖြစ်တယ်ပေါ့နော်ဒါပေမဲ့တကယ်မှာတော့မြန်မာဟာတကယ်ကိုအာဆီယံအတွက်ခေါင်းခဲစရာကောင်းတဲ့အလုံးကိုစိုးသွမ်းတောင်းကျမ်းတဲ့ဖွဲ့ဝင်နိုင်ငံတစ်ခုအဖြစ်ကိုပို့ပြီးပြောင်းလာတာကိုကျွန်တော်တွေ့ရတယ်ဒီမြန်မာစစ်ဆိုးဝါးတို့မြန်မာစစ်ကောင်စီရဲ့တင်ကြားမှုတွေကြောင့်အာဆီယံပို့ပြီးတော့မြန်မာအရေးကင်တွေတဲ့ခါမှာလိမ့်လိမ့်မမပါပါနက်နဲ့ကင်တွေခဲ့တာကိုကျွန်တော်တွေ့ရတယ်
အချိန်ထဲမှာပဲသူ့ရဲ့ policy တွေကသူများတွေအတွက်အားသိစရာဖြစ်နေအောင်လို့ကျွန်တော်တွေ့ရမှာဖြစ်တယ်ပေါ့။ဘာကြောင့်လဲဆိုရင်69မှာအသိဝင်ဖြစ်ပြီးတဲ့အချိန်ကနေစပြီးတော့မြန်မာစစ်ကောင်းဆောင်တွေကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေကဆိုက်လက်မဲ့တဲ့သူတို့ဘက်ကနေကာကွယ်ခုခံပြောဆိုပေးခဲ့တယ်ရှင်းနေလိုက်ပေးခဲ့တာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့2004နောက်ပိုင်းဒီပြည်ရင်ရေးကင်းနောက်ပိုင်းမှာတော့အာဆီယံအဖွဲ့ဝင်တွေကိုယ်တိုင်ကမြန်မာစစ်အစိုးရပေါ်မှာအဖွဲ့ဝင်တူချင်းကနေစတင်ပြီးတော့ဝေဖန်ပြောဆိုလာတာတွေကျွန်တော်တို့စတွေ့ရတယ်ဒါအပြင်အာဆီယံရဲ့ partner dialogue လို့ခေါ်တဲ့ဒီအနောက်နိုင်ငံတွေ EU လို့ US လို့နဲ့ဆက်ဆံရေးတွေကလည်းအာဆီယံနဲ့ EU ကြားမှာအာဆီယံနဲ့ US ကြားမှာဆက်ဆံရေးပိုပြီးဆိုးဝါးလာခဲ့တာတွေ့ရတယ်။ဘယ်သူကြောင့်လဲလို့ပြန်ကြည့်ခင်မြန်မာကြောင့်ပဲ။ဒါကြောင့်မြန်မာအာဆီယံအတွက်ခေါင်းခဲစရာကောင်းတဲ့ဖွဲ့ဝင်နိုင်ငံတခုအဲ့ဒီရဖြစ်ခဲ့တယ်ပေါ့နော်။အခုတော့အာဏာသိမ်းပြီးနောက်ပိုင်းမှာဆိုရင်တော့အခြေအနေတွေပိုပြီးတော့ဆိုးဝါးလာတယ်။ဆိုးဝါးလာတာကိုလည်းကျွန်တော်တို့အားလုံးမြင်ပြီးသားဖြစ်တယ်။ဆိုတော့ဒါကြောင့်အာဆီယံအနေနဲ့အရေးယူမှုတွေကိုကျွန်တော်တို့စတင်လှုပ်ဆောင်ခဲ့တာကိုတွေ့ရတယ်။အဲ့တော့နံပါတ်1ပြန်ကြည့်မယ်ဆိုရင်အာနာသိမ်းပြီးမကြခင်မှာပဲဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုဂျကာတာကိုခေါ်ပြီးတော့အာနာသိမ်းရတဲ့အကြောင်းရှင်းလင်းခိုင်းတယ်ပြီးတော့အဲ့ဒီနောက်ပိုင်းမှာဒီရောက်လက်မခံနိုင်တဲ့အတွက်ကြောင့်ဒီဘရူနိုင်းကနေဥက္ကဋ္ဌတောင်ယူထားတဲ့ဘရူနိုင်းကနေပြီးတော့သူ့ရဲ့နိုင်ငံခြားရေးဝန်ကြီးအစည်းအဝေးမှာနိုင်ငံခြားရေးဝန်ကြီးဦးဝင်းနာမောင်လေးမဖိတ်ကြားခဲ့တာကျွန်တော်တွေ့ရတယ်ပြီးတော့ဘရူနိုင်းမှာပဲဆက်ပြီးကျင်းပတဲ့ထိပ်သီးအစည်းအဝေးမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်မဖိတ်ကြားခဲ့တာကျွန်တော်တွေ့ရတယ်ဒါအပြင် 5PC ခုန 5 point consensus ဆိုတာကိုအကောင့်တွေပေါ်ခိုင်းတယ်အဲ့ဒီအချိန်မှာထူးခြားတာတစ်ခုကအာနာသိမ်းထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နေပြီးတော့ဒီအာနာသိမ်းမှုကတရားဝင်နေဆိုတော့သူကအာဆီယံကိုပြောခဲ့တာဖြစ်တယ်ဒါပေမဲ့အဲ့အချိန်မှာအော်တိုဝါလာမှာပြန်ကြည့်မယ်ဆိုအော်တိုဝါလာမှာအဲ့တော့ရုံထုတ်ခဲ့တဲ့သမ္မတဦးဝင်းမြတ်နေပြီးတော့အာနာသိမ်းတဲ့နေ့မှာပဲဒီအာနာသိမ်းမှုဟာတရားမဝင်ဘူးသူဟာအတင်းအဓမ္မအာနာသိမ်းခံရတာဖြစ်တယ်အာနာသိမ်းခံရတဲ့အတွက်ကြောင့်သူဟာအသေးခံသွားမယ်ဆိုတဲ့စကားမီဒီယာကိုတက်လာတာကျွန်တော်မှတ်မိကြမယ်ထင်ပါတယ်အဲ့နောက်ပိုင်းဆက်ပြီးအာဆီယံဒီအာဏာသိမ်းမှုကလုံးဝတရားဝင်မှုမရှိဘူးလက်ခံစရာမရှိဘူးဆိုတော့သူတို့ရဲ့ရည်တည်ချက်ကပိုပြီးခိုင်မာလာတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်လက်ရှိအလှည့်ကျဥက္ကဋ္ဌကတော့ကမ္ဘောဒီးယားပေါ့လေသူလက်ထက်မှာဟလာဒေါ်ဆန်းစုကြည်နဲ့တွေ့ဆုံနိုင်ရေးပါဝင်လာစစ်ကောင်စီရဲ့လူခွင့်ချိုးဖောက်မှုတွေတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးတော့ဘာမှဟန်တာနိုင်တာဒီစွမ်းဆောင်နိုင်တာကိုကျွန်တော်တို့မတွေ့ရပါဘူးတစ်ဖက်မှာကြည့်ရင်လည်းဟလာစစ်ကောင်စီကဆိုလို့ရှိရင်လည်းဒီအာဆီယံဘုံသဘောတူညီချက်တွေနဲ့ပတ်သက်ပြီးတော့ဘာမှထိထိရောက်လှုပ်ဆောင်ခဲ့တာကိုကျွန်တော်တို့မတွေ့ရပါဘူးဆိုတော့ကမ္ဘောဒီးယားရဲ့ဟလာစွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပါအောင်ကောင်းဆုံးကမ္ဘောဒီးယားဘက်ကနေတောင်းဆိုထားတဲ့ဟာတွေဘာမှအခုချိန်ထိအကောင့်တွေမဖော်နိုင်ခဲ့ဘူးပေါ့နော်ဒါပေမဲ့ထူးခြားတာကကျွန်တော်တို့ကမ္ဘောဒီးယားကဥက္ကဋ္ဌယူတဲ့အချိန်မှာမြန်မာနဲ့ကမ္ဘောဒီးယားမြန်မာစစ်ကောင်စီနဲ့ကမ္ဘောဒီးယားပိုပြီးပူးပေါင်းသွားနိုင်တယ်ကမ္ဘောဒီးယားကမြန်မာကိုချင်းကပ်တဲ့ပုံစံတစ်ဖြစ်တယ်မတူဘူးဝန်ကြီးချုပ်ဖြစ်တဲ့ဟွန်ဆန်ကလည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်လိုပဲအာနာရှင်တယောက်ဖြစ်ခဲ့တယ်ဆိုတော့အတုံးအုံတွေရေးသားမှုတွေဆွဆွဲမှုတွေရှိခဲ့ပါတယ်ရှိခဲ့တာကိုကျွန်တော်တွေ့ရမှာဖြစ်တယ်အဲ့တော့ဒါကြောင့်လည်းဒီဝိုင်းမီကန့်ကွက်နေတဲ့ကြားထဲကဟွန်ဆန်ကဒီကောင်းပိုင် diplomacy ပေါ့နော်အဲ့ဒါကိုကျင့်သုံးပြီးမြန်မာပြည်ကိုသူသွားခဲ့တယ်စကားစစ်ကောင်စီခေါင်းဆောင်ကိုလည်းညီကိုလို့သူခေါ်ခဲ့တာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့တကယ်တော့သူတို့မျှော်လင့်တယ်လို့သူတို့သွေးဆောင်တယ်လို့သူတို့ချော့ပြီးတော့ပြောသလိုမျိုးစစ်ကောင်စီဘက်ကဘာမှမလိုက်လျောတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါကြောင့်လေဒီလမှာကမ္ဘောဒီးယားနောက်ဆုံးအနေနဲ့သွားဖို့စီစဉ်ထားတဲ့ကမ္ဘောဒီးယားနိုင်ငံသားဝန်ကြီးပရက်ဆော်ဟွန်ရဲ့ခီးစဉ်အားဆိုလဲအခုချိန်ထိရက်ဆိုင်ခဲ့ရတာကိုတွေ့ရတယ်ကျွန်တော်တို့သွားနိုင်မယ်လို့ကျွန်တော်တို့မထင်ဘူးအဲ့ဒါတွေပြန်ကြည့်မယ်ဆိုရင်နံပါတ်1ကမ္ဘောဒီးယားဥက္ကဋ္ဌလုပ်ခဲ့တဲ့ဒီတစ်နှစ်လုံးမှာမြန်မာဒီ 5PC လို့ခေါ်တဲ့5 point consensus ကိုလုံးဝအချက်၅ချက်လုံးလုံးဝအကောင့်ထဲမှာပေါ်ခဲ့တာနံပါတ်1တွေ့ရမှာဖြစ်တယ်နံပါတ်2နိုင်ငံခြားဝန်ကြီးကမ္ဘောဒီးယားနိုင်ငံခြားဝန်ကြီးတွားတဲ့အခါတိုင်းမှာသူတွေ့ကျင်တဲ့သူတွေနဲ့တွေ့ခွင့်မရတာလေသူတွေ့ကျင်တဲ့ပါတီတွေအဖွဲ့အစည်းတွေနဲ့အပြည့်အဝတွေ့ဆုံခွင့်မရတာနံပါတ်2ချက်ဖြစ်တယ်အဲ့ထက်မှာဒေါ်အောင်ဆန်းစုကြည်လည်းအကျဉ်းချခံနေတဲ့ဒေါ်အောင်ဆန်းစုကြည်လည်းပါတာကိုကျွန်တော်တွေ့ရတယ်တွေ့ခွင့်မရခဲ့တာကိုကျွန်တော်တွေ့ရမှာဖြစ်တယ်နောက်တစ်ချက်ကတော့အာဆီယံဥက္ကဋ္ဌယူထားတဲ့ကမ္ဘောဒီးယားလက်ထက်မှာပဲမြန်မာပြည်တွင်းမှာစစ်ကောင်စီရဲ့အကြမ်းဖက်မှုတွေလူခွင့်ချိုးဖောက်မှုတွေတပ်ဖြတ်မှုတွေပိုပြီးဆိုးဝါးလာတာကိုကျွန်တော်တွေ့ရတယ်မြန်မာပြည်မှာရှိတဲ့အတိုက်ခံတဲ့စစ်ကောင်စီကြားထဲမှာလည်းအခြေအနေတွေကပိုပြီးတစ်ဖက်နဲ့တစ်ဖက်ကြားမှာတင်းမာမှုတွေတိုက်ခိုက်မှုတွေပိုပြီးတော့ဆိုးဝါးလာတာကိုတွေ့ရတဲ့ပြင်မြန်မာပြည်ရဲ့အခြေအနေကဒီမငြိမ်ဖြစ်မှုတွေနဲ့အိန္ဒိယနိုင်ငံတွေဖြစ်တဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေကိုပါရိုက်ခတ်လာတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့အာဆီယံဥက္ကဋ္ဌဖြစ်တဲ့ဝန်ကြီးချုပ်ဟွန်ဆန်ကိုရိုင်ကစာရေးပြီးတောင်းဆိုခဲ့တဲ့ကိုဂျင်မီနဲ့
ကိုစရာတော်ပါဝင်တက်ကြွလှုပ်ရှားသူ၄ဦးကိုကျိုးပေးကွက်မြက်ခြင်းကိုမပြုလုပ်ဖို့ဝန်ကြီးဟွန်ဆင်ကိုတောင်းဆိုခဲ့တာရှိပါတယ်ဒါပေမဲ့အဲ့သူ့တောင်းဆိုချက်ကိုပဲဥပိ္ပခာပြုပြီးတော့လစ်လျူရှုပြီးတော့ကျိုးပေးကွက်မြက်ခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့ဒါအပြင်နောက်ဆုံးပိတ်မှာတော့ဒေါ်ဆန်းစုကြည်ကိုအချင်းချုပ်ချထားတဲ့နေရာကနေပြီးတော့အချင်းထောင်တွေကိုပို့ဆောင်ခဲ့တာပဲဖြစ်ပါတယ်ဆိုတော့ဒါကိုကြည့်မယ်ဆိုရင်စစ်ကောင်စီကိုတင်သွင်းပြီးတော့စီယုံပြီးတော့နောက်ဆုံးပိတ်ချော့ပြီးတော့ဟုတ်လားမိတ်ဆွေဖြစ်အောင်လုပ်ပြီးတော့အခြေအနေတွေကိုပြောင်းယူမယ်လို့စဉ်းစားခဲ့တဲ့ကမ္ဘောဒီးယားတန်တမာရဲ့ချင်းကပ်ပုံချင်းကပ်နေရလဲမအောင်မြင်ခဲ့တာကိုကျွန်တော်တွေ့ရမှာပေါ့နော်ဒါကြောင့်မြန်မာနဲ့ကမ္ဘောဒီးယားကိုအရင်တော့စိတ်ကူးရင်ခဲ့တဲ့သူတွေဟာလားပြောခဲ့တဲ့သူတွေလည်းအကုန်လွဲခဲ့တာကိုတွေ့ရတယ်ဒါကြောင့်ကမ္ဘောဒီးယားအခုလုပ်ခဲ့တဲ့ပြီးခဲ့တဲ့နိုင်ငံခြားရေးဝန်ကြီးအစည်းအဝေးမှာရောအခုမကြာခင်မှာကျင်းပမဲ့ထိပ်သီးအစည်းအဝေးမှာရောမြန်မာစစ်ကောင်းဆောင်ရောဦးဝင်းမောင်တွေရောဖိတ်ကြားဖို့အစီအစဉ်မရှိခဲ့ဘူးနောက်အခုလုံးမဲ့ထိပ်သီးအစည်းအဝေးမှာလည်းဖိတ်ကြားမဲ့အစီအစဉ်မရှိတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကမ္ဘောဒီးယားနိုင်ငံပြီးသွားလို့ရှိရင်တော့အာဆီယံအလှည့်ကျဥက္ကဋ္ဌကတော့အင်ဒိုနီးရှားပေါ့လေဒါပေမဲ့အခုလက်ရှိအခြေအနေမှာဒီမြန်မာဒီမိုကရေစီရေးကိုဒီအမာခံအားပေးနေတဲ့မလေးရှားနိုင်ငံပေါ့လေသူ့ရဲ့နိုင်ငံတွင်းထဲမှာဖြစ်နေတဲ့နိုင်ငံရေးအလှည့်အပြောင်းအခြေအနေတွေရှိပါတယ်ဆိုတော့ဒီအခြေအနေတွေကဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မြန်မာပေါ်မှာဘယ်လောက်ထိရိုက်ခတ်မှုတွေဒီတက်ရောက်မှုတွေရှိလာနိုင်မယ်လို့များမြင်မိလဲခင်ဗျပြီးခဲ့တဲ့အောက်တိုဘာ10ရက်နေ့ကမလေးရှားမှာလွတ်တော်ဖြတ်သိမ်းခဲ့တယ်ရွေးကောက်ပွဲအသစ်ကိုကျင်းပဖို့ရှိတယ်ပေါ့နော်အဲ့တော့အာဆီယံထဲမှာအဲ့မတိုင်ခင်မှာအာဆီယံထဲမှာမလေးရှားရဲ့ policy ကအသစ်အဆန်းဖြစ်နေတာကိုတွေ့ရတယ်ခုနကပြောခဲ့သလိုပဲအမာခံဖြစ်နေတယ်ပေါ့နော်မလေးရှားနိုင်ငံသားဝင်ကြီးဖြစ်တဲ့ဆိုင်ဖူဒင်အဗ်ဒူလာမြန်မာရေးမှာတက်ကြွပါဝင်ဆောင်ရွက်လာတာကိုကျွန်တော်တွေ့ရတယ်သူရဲ့လက်ဆောင်ချက်တွေထဲမှာပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ NUG နဲ့တရားဝင်တွေ့ဆုံမှုတွေလုပ်ခဲ့တယ်နောက်ပြီးတော့အာဆီယံထဲမှာလည်းအဖွဲ့ဝင်နိုင်ငံတွေကိုမြန်မာအရေးချင်းကပ်တဲ့အခါမှာပိုပြီးလက်တွေ့ကျတဲ့နီလန်သစ်တွေကိုရှာဖို့ပုံမှန်လင်းတိုက်တွန်းနှိုးဆော်ခဲ့တာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်မလေးရှားနိုင်ငံရဲ့ဒီမြန်မာပြည်ကိုချင်းကပ်တဲ့ပုံဟာထိုင်းနိုင်ငံနဲ့လည်းမတူစင်ကာပူနဲ့လည်းမတူတခြားလာအိုတို့ဗီယက်နမ်တို့နဲ့လည်းမတူပဲထူးခြားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်မလေးရှားမှာပြုလုပ်မဲ့ရွေးကောက်ပွဲကိုအခုချိန်မှာတုံးတက်ဖို့တော့စောပါသေးတယ်ဒီဒါအပြင်နောက်လာမဲ့အစိုးရအသစ်ကနေမြန်မာရေးနဲ့ပတ်သက်ပြီးဘယ်လိုချင်းကပ်မလဲဆိုတာလည်းပြောရမှာစောလုံးနေပေါ့နော်ဒါပေမဲ့ပင်မကြော်ရိုးဖြစ်တဲ့မြန်မာရေးပေါ်စိတ်ဝင်စားမှုတွေမြန်မာအတိုက်ခံတွေဒီမိုကရေစီလှုပ်ရှားမှုတွေနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုတွေပိုပြီးရှိအောင်မလေးရှားကတော့ပြီးခဲ့တဲ့နှစ်နဲ့ဒီနှစ်မှာအကြီးကျယ်လှုပ်ခဲ့တယ်ဆိုတော့ကျွန်တော်တို့ဒီမီဒီယာတွေအနေနဲ့ရောဒီလှုပ်ရှားခဲ့တဲ့သူတွေနဲ့ရောကျွန်တော်ထင်တယ်အသိမပြုကြတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်မြင်တာကတော့မလေးရှားတို့အင်ဒိုနီးရှားတို့မှာမကြာခင်မှာပဲဒီ NUG ရုံးတွေဖွင့်လှစ်ခွင့်တွေသူတို့ရဲ့တရားဝင်ဆောင်ရွက်မှုတွေရှိလာမှာကျွန်တော်တို့တွေ့ရမှာဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်မြန်မာနိုင်ငံထဲမှာစစ်ကောင်စီရဲ့ဒီအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေလူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့အင်ဒိုနီးရှားနိုင်ငံမှာတရားစွဲဆိုအရေးယူနိုင်ရေးကိစ္စတွေဒီကြိုးပမ်းနေကြတာတွေကိုတွေ့ရပါတယ်ဆိုတော့ဒီသတင်းဟာမြန်မာစစ်ကောင်စီနဲ့စစ်ကောင်းဆောင်တွေအတွက်ကတော့အရန်ကိုစိတ်ဆိုးဒေါသထွက်เสียသတင်းတစ်ပုဒ်ဖြစ်မယ်လို့ထင်ရပါတယ်ဒီဟာနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပါအောင်ကောင်းဆုံးနံပါတ်1ပြောကြမယ်ဆိုအင်ဒိုနီးရှားအာဆီယံအဖွဲ့ကြီးရဲ့အကိုကြီးလို့ကျွန်တော်တို့ပြောလို့ရတယ်နံပါတ်2ကတော့ဒီနေ့ဒီအချိန်မှာအင်ဒိုနီးရှားနိုင်ငံမှာလည်းစစ်တပ်ရဲ့အုပ်စိုးမှုတွေအရင်ရှိခဲ့တယ်ဒါပေမဲ့အင်ဒိုနီးရှားနိုင်ငံမှာ political reform လို့ခေါ်တဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေကိုစတင်လုပ်ခဲ့တဲ့အချိန်နဲ့စပြီးဒီနေ့အင်ဒိုနီးရှားကမ္ဘာမှာရောအာဆီယံထဲမှာရောတကယ်ကိုတန်းဝင်တဲ့နိုင်ငံတစ်ခုဖြစ်သွားတာတွေ့ရတယ်အဲ့ဒါအရေးကြီးတဲ့အချက်တွေမှာပါတယ်ဒီကနေ့မေးခွန်းပြန်ဖြေကြမယ်ဆိုရင်တော့အင်ဒိုနီးရှားနိုင်ငံရဲ့ခြေခံဥပဒေခုံရုံးကနေပြီးတော့မြန်မာနိုင်ငံမှာဖြစ်နေတဲ့လူခွင့်ချိုးဖောက်မှုတွေတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးတော့အရေးယူဖို့ကိုအင်ဒိုနီးရှားနိုင်ငံမှာရှိတဲ့လူခွင့်လှုပ်ရှားမှုတွေဘာသာရေးလှုပ်ရှားမှုတွေမှာနာမည်ကြီးတဲ့သူ၃ဦးကနေဦးစီးပြီးတော့ဒီလှုပ်ရှားမှုစတင်တာပေါ့နော်ပြောချင်တာကတော့ဒီအခြေခံဥပဒေခုံရုံးကနေမြန်မာနိုင်ငံမှာအာဏာသိမ်းခြင်းနဲ့စပြီးတော့ဖြစ်ခဲ့တဲ့တပ်ဖြတ်မှုတွေစစ်တပ်ရဲ့စစ်ကောင်စီရဲ့တပ်ဖြတ်မှုတွေကျူးလွန်မှုတွေလူတွေပျောက်ဆုံးခဲ့တဲ့ကိစ္စတွေထောင်ချခံခဲ့ရတဲ့ကိစ္စတွေလူပေါင်း2000ကျော်သေဆုံးခဲ့တယ်အဖြတ်ခံခဲ့ရတယ်ပေါ့နော်စစ်ကောင်စီရဲ့ကျူးလွန်မှုတွေရှိတယ်လူပေါင်း15000ကျော်ထောင်သွင်းကျဉ်းချခံခဲ့ရတယ်ပြီးတော့ပျောက်ဆုံးခဲ့တဲ့သူတွေလည်းအများကြီးရှိတာကိုကျွန်တော်တွေ့ရတယ်ဒါအပြင်ရခိုင်ပြည်နယ်မှာစစ်တပ်ကနေပြီးရိုဟင်ဂျာလူမျိုးတွေပေါ်မှာကျူးလွန်ခဲ့တဲ့ဟာတွေပြီးတော့လူပေါင်း9သိန်းကျော်ဘင်္ဂလားဒေ့ရှ်နိုင်ငံကိုတွားပြီးခိုလုံခဲ့ရတဲ့ဖြစ်ရပ်တွေအားလုံးနဲ့ပတ်သက်ပြီးတော့
အင်ဒိုနီးရှားနိုင်ငံရဲ့အခြေခံဥပဒေခုံရုံးကနေပြီးတော့သူတို့ရဲ့ clause တစ်ခုကိုသုံးပြီးတော့မြန်မာစစ်အစိုးရရဲ့ကျူးလွန်ခဲ့တဲ့ပြစ်မှုတွေကိုကြားနာစီရင်ဖို့ပေါ့နော်ဒါဖြစ်နိုင်မယ်မဖြစ်နိုင်ဘူးဆိုတော့ကျွန်တော်တို့မပြောနိုင်တော့လဲပဲအာဆီယံထဲမှာရှိတဲ့အဖွဲ့ဝင်နိုင်ငံတစ်ခုကနေပြီးတော့တခြားအဖွဲ့ဝင်နိုင်ငံတစ်ခုဖြစ်တဲ့မြန်မာနိုင်ငံကိုအခုလိုမျိုးဖြစ်ခဲ့တဲ့ကိစ္စတွေအခုလိုမျိုးစစ်တပ်ကကျူးလွန်ခဲ့တဲ့ကိစ္စတွေစစ်ကောင်စီကကျူးလွန်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကြားနာစစ်ဆေးဖို့အတွက်စီစဉ်နေဆိုတာဒါကြီးမားတဲ့သတင်းတစ်ခုဖြစ်တယ်ပေါ့နော်ဒီလိုမျိုးကြားနာစစ်ဆေးဖို့စီစဉ်နေဆိုတဲ့သတင်းနဲ့အရေးယူဆောင်ရမယ်ဆိုတဲ့သတင်းနဲ့မြန်မာစစ်ကောင်စီရောမြန်မာစစ်ဗိုလ်ချုပ်တွေကဒီဟာလုံးဝတိုက်နေတက်မှာမဟုတ်ဘူးဆိုတာစိတ်နှောက်ယှက်အများကြီးဖြစ်နိုင်တယ်ဒါအပြင်သူတို့စိတ်ဆိုးဒေါသထွက်မှာအမှန်ပဲဆိုတာကျွန်တော်တို့တန်တရားရှိကြမလို့ပါဘူးဒါပေမဲ့55သန်းသောမြန်မာလူမျိုးတွေအတွက်ကတော့ဒါစိတ်ဝင်စားစရာကောင်းတဲ့သတင်းအပြင်ဒီထက်ပိုပြီးတော့စိတ်သက်ကြွစရာကောင်းတဲ့ဟာလာသူတို့ကိုယ်တိုင်ကဒီသတင်းကိုစိတ်ဝင်စားနားထောင်မဲ့သတင်းတစ်ခုဖြစ်တယ်လို့တော့ကျွန်တော်တို့ပြောလို့ရတာပေါ့နော်ပြန်ပြောကြမယ်ဆိုရင်တော့အာဆီယံ chair လို့ခေါ်တဲ့အာဆီယံဥက္ကဋ္ဌရာတို့အင်ဒိုနီးရှားနိုင်ငံကစပြီးယူတဲ့အချိန်နောက်နှစ်မှာဆိုရင်တော့မြန်မာအရေးနဲ့ပတ်သက်ပြီးတော့ဂျကာတာကနေပြီးတော့ဒီတက်ပို့ပြီးတော့အရေးကြီးတဲ့ဆောင်ရွက်မှုတွေခုနကျွန်တော်တို့ပြောတဲ့အရေးယူဆောင်ရွက်မှုတွေပို့ပြီးလှုပ်လာနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါအပြင်အာဆီယံအဖွဲ့ကြီးအမှုတော့မှာအာဆီယံအဖွဲ့ဝင်နိုင်ငံတွေကနိုင်ငံတချို့ကနေပြီးတော့မြန်မာပြည်နဲ့ပတ်သက်ပြီးတော့ economic sanction လိုဟာမျိုးတွေဖြစ်လာမလားစီးပွားရေးပိတ်ဆို့မှုတွေဖြစ်လာမလားဒါမှမဟုတ်ရင်အကန့်အသတ်တွေရှိလာမလားဥပမာမြန်မာနိုင်ငံမှာဆိုရင်စစ်ဗိုလ်ချုပ်တွေပြင်စစ်ဗိုလ်ချုပ်နဲ့ပတ်သက်တဲ့လက်နက်မောင်းကိုတွေခရိုနီတွေသူတို့တွေရဲ့ခီးသွားလာခြင်းတွေနဲ့ပတ်သက်တာတွေသူတို့ရဲ့တရားဝင်လှုပ်ဆောင်မှုတွေနဲ့ပတ်သက်တာတွေအာဆီယံထဲမှာသူတို့ရဲ့မြုပ်နှံမှုတွေနဲ့ပတ်သက်ပြီးတော့စင်ကာပူလိုနိုင်ငံပဲဖြစ်ဖြစ်ဟာလာတခြားအိန္ဒိယနိုင်ငံတွေကဖြစ်ဖြစ်ဘလို့ကန့်သတ်မှုတွေဘလို့ရေးယူဆောင်မှုတွေရှိလာနိုင်မလဲဆိုတာလည်းကျွန်တော်ထင်တယ်အစိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ခုကတော့အာဆီယံကိုကျွန်တော်တို့တစ်ချိန်လုံးဝေဖန်ခဲ့ပေမဲ့အာဆီယံကအခုလိုတဖြည်းဖြည်းနဲ့ဒီစစ်ကောင်စီကိုဒီဖိအားပေးလာတာလည်းအာဆီယံထဲမှာဒါဟာစိတ်ဝင်စားဖို့လည်းကောင်းတယ်အားသိဖို့လည်းကောင်းတယ်လို့အနောက်နိုင်ငံမှာရှိတဲ့အာဆီယံနဲ့ပူးတွဲပြီးတော့မြန်မာအရေးလှုပ်ဆောင်နေတဲ့အမေရိကန်နိုင်ငံအစိုးရပါမယ်အားလုံးကဒီကိစ္စနဲ့ပတ်သက်ပြီးတော့အားသိအောင်တွေ့ရတယ်ဒီကြားထဲမှာဒီအနောက်နိုင်ငံတွေနဲ့အာဆီယံကြားထဲမှာမြန်မာအရေးနဲ့ပတ်သက်ပြီးပုံမှုပြီးပူးပေါင်းဆောင်ရွက်မှုတွေရှိလာနိုင်တယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ခ